ဟုတ်ကဲ့ပါအခုပေါ့နော်ဒီတရက်နေ့ကနေ3ရက်နေ့အထိညီနောင်မဟာမိတ်သုံးဖွဲ့နဲ့စစ်ကောင်စီတို့အဲ2ရက်လောက်ပဲလုပ်ပြီးတော့ဒီဆွေးနွေးပွဲကရက်လိုက်ရတယ်လို့သိရပါတယ်ဆိုတော့ဒါကဘာကြောင့်လို့ထင်ပါလဲပေါ့နော်ဒီဆွေးနွေးပွဲကဘာကြောင့်မလို့ဒီသတ်မှတ်ထားတဲ့ရက်မပြည့်ခင်မှာပဲဘာကြောင့်ရက်လိုက်ရတယ်လို့ထင်ပါလဲရှင်အေးဒီ dialogue process ဆိုတာကတော့အဓိကနှုံးနှစ်ဖက်ပေါ်မှာမုန်တေတာပေါ့နော်ပထမသူတို့ရဲ့ agreement ရှိတယ်ဂျားကနေဟိုကုညီဆောင်ရွက်ပေးတဲ့လူတွေရှိတယ်အဲပြီးမှတစ်ခါသူတို့လိုချင်တဲ့အခါတွေကိုပြောပါပေါ့ဆိုတော့ဒီလိုပြောတဲ့ဆိုတဲ့ခါမှာဟိုသူတို့လိုချင်တာနဲ့ဒီဘက်ကပြောတာဆိုတာနဲ့အဲသဟဇာတမကြဘူးဆိုရင်တော့ဒီ dialogue ရဲ့အဖို့အရာတော့အဲ့လိုမျိုးရှိပါတယ်ဟိုရက်လိုက်ပြန်ပြောလိုက်အဲ့လိုသဘောတွေတော့ရှိတာပေါ့ဆိုတော့တခါလေးနဲ့တော့ဒီလိုမဖြစ်နိုင်ဘူးအာသူတို့လိုချင်တာနဲ့ဟိုဘက်ကဆွေးနွေးတာနဲ့တစ်ထည့်တည်းမကြလို့အဲ့လိုမျိုးရက်တော့တွေလို့ပြောလို့ရတာပေါ့နော်ဟုတ်ကဲ့ပါဆိုတော့လေအခုဒီဆွေးနွေးမှုအရာပေါ့နော်ဆွေးနွေးချက်တွေအရာသူတို့စစ်ကောင်စီဘက်ကတောင်းဆိုချက်တွေတော့ရှိတယ်ပေါ့နော်ဆွေးနွေးမှုတွေအပေါ်မှာကြည်ကျင်းအပြင်ရောဘယ်လိုမျိုးသုံးသက်ပါလဲဒါဘယ်လိုဆွေးနွေးမှုဖြစ်ခဲ့လဲပေါ့နော်ဆွေးနွေးရဆိုတော့ဒါအင်ဦးစာတဖော်ပဲရှိတယ်ပထမအချင်းလောက်ပဲရှိမှာပေါ့အခုတို့ဒီရုပ်ကနေကြားဝင်ပြီးမှဒီလိုဆွေးနွေးရဆိုတော့ဆွေးနွေးချင်းအစပဲရှိသေးတယ်ဆိုတော့နောက်ပိုင်းသူတို့ဟိုဖြစ်လာပါနိုင်မယ်လို့ကျွန်တော်အနေနဲ့တော့ထင်တယ်ဒီလိုအစပိုင်းမှာတော့ဒီလိုမျိုးရှိတာပေါ့နော်ဟိုပထမသူတို့ဘက်ကတောင်းဆိုတာတို့ဟိုဘက်ကဆွေးနွေးတာတို့ဆိုတာကတော့တထက်တိတ်မကြရင်တော့ဒီလိုဖြစ်တဲ့သဘောရှိတယ်ဆိုတော့နောက်ပိုင်းတော့ဒီလိုမျိုးယုံကြည်မှုတည်ဆောက်ပြီးမှတဆင်ပြေးတဆင်သွားတဲ့ဟာမျိုးဆိုတော့ဒီ dialogue process မှာတော့အဲ့လိုမျိုးသဘောရှိပါတယ်ခင်ဗျာဟုတ်ကဲ့ပါဒီအခုဆွေးနွေးပွဲအခုလိုမျိုးညှိနှိုင်းမရပဲပြတ်သွားတယ်လို့ပြောရမှာပေါ့နော်သူကဟို3ရက်လောက်မှာကို2ရက်ထဲနဲ့ပဲသူတို့နားလိုက်ရတယ်ဆက်ဆွေးနွေးစရာဟိုညှိနှိုင်းလို့အဆင်မပြေဘူးဆိုတဲ့ပုံစံမျိုးဖြစ်သွားတဲ့အခါကျတော့ဒီရခိုင်မှာဆိုလို့ရှိရင်လည်းအေးအေးနဲ့စစ်ကောင်စီကနားလည်မှုယူပြီးပြည်ခိုင်ရစေးထားတဲ့ကာလဖြစ်တယ်ပေါ့နော်ဆိုတော့ဒီဆက်ဆံရေးတွေအပေါ်မှာရောတက်ရောက်မှုတွေရှိလာနိုင်ပါလားရှင်အဲကြီးကြီးမားမားတော့မရှိနိုင်ပါဘူးခင်ဗျဘာလို့ဆိုတော့ဒီလိုအခုအပိုက်ခက်ရစေးထားတဲ့ကာလမှာဒီလိုငင်းချင်းရဲ့အတွက်စကားပြောတယ်ဆိုတာတော့ဒါတော့လုတ်ကိုလုံးရမယ့်အလုပ်တစ်ခုပါဒါပေမဲ့အဲ့ဒီဘက်ကမအောင်မြင်လိုက်တာနဲ့ဒီဘက်ကိုတရက်ကြီးဒီလိုဟိုအကျိုးသက်ရောက်မှုကတော့ဟိုစီးစင်းတလောက်တော့ရှိမှာပေါ့ဒါပေမဲ့ဒီလိုအနေထားမှာတော့သူတို့လည်းအကျိုးသက်ရောက်မှုတော့အများကြီးရှိမယ်တော့မဟုတ်ဘူးထင်တယ်လိုက်လျောတင်းတာတော့လိုက်လျောရရနေသူတို့ဘက်ကတော့အဲ့လိုမျိုးတော့မြင်ပါတယ်ခင်ဗျဥပမာပြောလို့ရှိရင်ဒီလိုကျွန်တော်တို့ဒီအော်ဒီအခုမုံတိုင်းနဲ့ပတ်သက်တဲ့အကူအညီပေးတာတို့ပါတို့ကိစ္စတွေမှာကြာတော့ဒါကသဘောမတူဘူးဆိုတာတော့မဖြစ်နိုင်ဘူးပေါ့လေအာသဘောမတူလို့လည်းမရနိုင်ဘူးအဲ့လိုအနေထားတွေပါဒါကတော့လူသားချင်းစာနာထောက်ထားတဲ့အဲကိစ္စတွေဆိုတော့ဒါမဖြစ်မနေလိုက်ပြီးမှလုပ်ပေးရမယ့်သဘောတွေရှိတယ်အဲ့ဒါကိုသဘောမတူလို့လည်းမရဘူးခင်ဗျဟုတ်ကဲ့ပါဟုတ်ဆိုတော့ဒီတွေးဆဆွေးနွေးမှုနဲ့ပတ်သက်ပြီးအများကြီးဝေဖန်မှုတွေလည်းရှိခဲ့ကြတယ်ပေါ့နော်။ဘာလို့ဆိုတော့ဒီညီနောင်မဟာမိတ်တုံးခွဲကဒီမြန်မာနိုင်ငံအတွင်းကလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေအများကြီးနဲ့မဟာမိတ်တွေလှုပ်ထားတာမျိုးတွေလည်းရှိတယ်ပေါ့နော်။ဆိုတော့ဒီလိုမျိုးတွေကြောင့်ညာစစ်ကောင်စီနဲ့ညှိနှိုင်းဆွေးနွေးလို့မရတာလားဆိုတာမျိုးတွေလည်းဟိုရှိကြတယ်ပေါ့နော်။ဆိုတော့ဒီအပေါ်မှာရောဆရာအနေနဲ့ဟိုဆွေးနွေးပွဲပြက်ရှင်မပြက်ရှင်ကတက်ရောက်မှုရှိရလို့ထင်ပါလားရှင်။ဟိုအဲ့ဒါလေးပါမှာပေါ့။ဒီကတော့ဒီနိုင်ငံကြီးအေးအရာလုပ်နေတဲ့ကိစ္စတွေဒါဆွေးနွေးပွဲဆိုတာကတော့တစ်ဖက်ကလေး agreement ရပြီးမှဆွေးနွေးရင်းနဲ့တိုက်တာလေးရှိတယ်တိုက်ရင်းနဲ့အဲဆွေးနွေးတာလေးရှိတယ်အဲ့ဒါကတော့ဒီလိုဆွေးနွေးမှုမျိုးတွေမှာအဲ့လိုမျိုးရှိတာပေါ့ဆိုတော့တစ်ဖက်ကလေးဟိုနိုင်ငံရေးကြည်တင်းတဲ့အမြင်တွေလေးရှိတာပေါ့ဆိုတော့အဲ့လိုကြားကာလမှာအာဒါကတော့သူရဲ့ဒီနိုင်ငံရေးအဲဟိုစားပေါ့နော်ဘယ်လိုခေါ်မလဲသူတို့ဘက်ကနိုင်ငံရေးညမင်းချပေါ့နော်ဒီနောက်ပြီးတော့ဒီပဲဝန်းကျင်နဲ့သူတို့ရဲ့ဒီမဟာမိတ်တွေနောက်ပြီးတော့ဒီအခြားအဖွဲ့အစည်းတွေအဲ့ဒီပေါ်မှာသူတို့ရဲ့အကျိုးကျေးဇူးပေါ့အရှင်ပြောလို့ရှိရင်သူတို့ရဲ့ဒီအမျိုးသားအကျိုးစီးပွားပေါ်မှာအခြေခံမှလုပ်ရတဲ့လုပ်ငန်းဆိုတော့သူတို့အကျိုးမရှိရင်တော့မဆွေးနွေးဘူးပေါ့အဲ့လိုမျိုးတွေလည်းရှိမှာပေါ့ဆိုတော့အဲ့လိုမျိုးဟိုဒါကတော့အဖွဲ့အစည်းတိုင်းမှာသူ့ရဲ့identity တော်တော်လုံးနေကြတာပဲလေအဲဒီလိုဟာမျိုးမှာတော့သူတို့ဘက်ကဘယ်လိုအမြင်တွေနဲ့ဆုံးဖြတ်လေးဆိုရဲ့အပေါ်မှာအမုန်တေမှာပေါ့အဲ့ဒါကတော့အဓိကတော့သူတို့ရဲ့အမြင်နဲ့ဆိုင်ပါလိမ့်မယ်လို့ထင်တယ်ဟုတ်ကဲ့ပါဆိုတော့လေ
ဒီနောက်ဆုံးမေးခွန်းတစ်ခုအနေနဲ့ပေါ့နော်အခုဒီဆွေးနွေးပွဲကရက်လိုက်ရတယ်ပေါ့နော်ရက်လိုက်ရတယ်ပြတ်သွားတဲ့အကြောင်းမျိုးမျိုးကြောင့်ဆိုတဲ့အပေါ်မှာကြတော့မြန်မာနိုင်ငံရဲ့နိုင်ငံရေးပေါ့ရခိုင်မမဟုတ်ဘူးဒီမြန်မာနိုင်ငံရဲ့လက်ရှိအနေအထားပေါ်မှာရောဘယ်လိုမျိုးတည်ရမို့ဘယ်လိုမျိုးအခြေအနေမျိုးတွေရှိနိုင်ပါလဲရှင်နိုင်မြန်မာနိုင်ငံပြည်နိုင်ငံရေးပေါ်မှာအကျိုးသက်မှုဆိုတာကတော့အဓိကဒီအဖွဲ့အစည်းတွေကမြန်မာနိုင်ငံမှာအရေးပါနေတဲ့အဖွဲ့အစည်းတွေဖြစ်တယ်ထူခြားတဲ့အဖွဲ့အစည်းတွေဖြစ်တယ်ဆိုတော့ကျန်တဲ့အဖွဲ့အစည်းကလည်းစောင့်ပြီးမှဒီလိုဒီအဖွဲ့အစည်းတွေရဲ့လုံပုံကိုင်မှုတွေကိုစောင့်ကြည့်ပြီးမှရှိမှာပေါ့နော်ဆိုတော့အကျိုးသက်မှုတွေကတော့နောက်ပိုင်းသူတို့ရဲ့ဆောင်ရွက်ချက်နောက်ပြီးတော့ဒီအခုရှိတဲ့ခုချင်းသူတို့နဲ့ဆက်ဆံရေးအဲ့ဒီပေါ်မှာမုန်တည်ပြီးမှတော့ရှိပါလိမ့်မယ်အဲဆိုတော့ဒီနေထားမှာတော့ဟိုအမျိုးမျိုးသူချူတော့တဲ့သူကတော့ရှိပါလိမ့်မယ်လို့ကျွန်တော်နေတော့မြင်တယ်ခင်ဗျဟုတ်ကဲ့ပါဆိုတော့လေဒီကိစ္စရင်းနဲ့ပတ်သက်ပြီးဗမာဖြစ်ဆိုပြီးပြောချင်တာမျိုးရှိပါသေးလဲရှင်ကျွန်တော်နေပြောချင်တာကတော့အဓိကဒီဆွေးနွေးပွဲမှာကတော့ဒီလိုသဘောပါပဲဒါကတော့ဟိုဆွေးနွေးရင်တိုက်လိုက်တိုက်ရင်ဆွေးနွေးလိုက်အဲ့လိုမျိုးတော့နေတဲ့သဘောပါဆိုတော့အကျိုးသားမှုတွေလည်းရှိကောင်းရှိမယ်အဲမရှိတဲ့အခါလေးရှိမယ်အဲဆိုတော့ကိုယ့်အဖွဲ့ရဲ့အကျိုးသားမှုအကျိုးစီးပွားအတွက်ကိုဒီလိုဆွေးနွေးမှုတွေလေးလုပ်နေရဦးမယ်ပြည်သူတွေအတွက်လေးကြည့်ပြီးမှလုပ်ကိုလုပ်ရမှာပဲဒါကတော့ဒါက diplomatic process လေးဖြစ်တယ်နောက်တစ်ခါဒီအဖွဲ့စီတိုင်းရဲ့ဒီညီချင်းနဲ့ဟိုတက်တက်လာရင်တော့ဟိုပြောရင်းနဲ့ဒီလိုတိုက်ရင်းနဲ့ဆွေးနွေးရင်းနဲ့အဲ့လိုတွားရတဲ့သဘောတွေပါအာနိုင်ငံတကာပဲဒီလိုလောရတဲ့သဘောတူရှိတယ်အဲဆိုတော့ဒါကကျွန်တော်အနေနဲ့တော့ဒါပြိုးဖြစ်ဆိုင်လို့ပဲကျွန်တော်အနေနဲ့တော့မြင်ပါတယ်ခင်ဗျဟုတ်ကဲ့ပါအခုလိုဖြေကြပြီးတဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ဟုတ်ဟုတ်ကျေးဇူးပါခင်ဗျ